โอเคကျွန်တော်တို့ပထမဦးဆုံးအနေနဲ့ Play Store ကိုပြင်သွားမယ်ပေါ့နော် Play Store ဒါ Play Store ထဲမှာ Korea keyboard ပေါ့နော် Korea keyboard ဆိုပြီးတော့ရိုက်ထည့်လိုက်လို့ရှင် keyboard design တွေအများကြီးရှိပါတယ်နော် design တွေပုံစံတွေကြိုက်တာအများကြီး download လုပ်ပြီးကြည့်လို့ရတယ်သုံးလို့ရတယ်ဒါပေမဲ့ကိုကထားပါတော့မှကိုက idol တရားကိုကြိုက်လို့နော်အမ exo ကိုကြိုက်လို့ exo ကို Korea keyboard ဆိုလို့ရှင်လဲ exo ပုံနောက်ခံလေးနဲ့ keyboard တွေအများကြီးရှိပါတယ်အဲ့လိုမှမဟုတ်ဘူးကွာ army မို့လို့เนาะ BTS Korea keyboard design ဆိုလို့ရှိရင်လည်း BTS နောက်ကန် background နဲ့ keyboard တွေအများကြီးရှိတယ်ပေါ့เนาะအဲ့လိုမှမဟုတ်ဘူး main တယောက်ယောက်ပုံ main media တယောက်ပုံထားခြင်းနဲ့ lim ho ဆိုရင်လည်း lim ho နောက်ကန် background နဲ့ keyboard design တွေအများကြီးရှိတယ်ပေါ့เนาะကြိုက်တာကိုထောင်းလို့လုပ်လို့ရတယ်ပေါ့ဒါပေမဲ့ကျွန်တော်ကဒီနေ့ review လုပ်ပေးမှာတော့အဲ့လိုမျိုးပုံတွေ background မဟုတ်ဘဲနဲ့လွယ်လွယ်ကူကူย้ายလို့ရရရှင်းရှင်းလင်းလင်းย้ายလို့ရရကိုရီးယားကီးဘုတ်ပေါ့เนาะအဲ့ဒါတော့ Sinno ပေါ့ကျွန်တော် recommend ပေးချင်တာ Sinno ကိုရီးယားကီးဘုတ်ဆိုရင်ဒါဆက်လက်လောက်လိုက်တယ်ပေါ့เนาะ Sinno ကိုရီးယားကီးဘုတ်အဲ့တော့ဒီမှာတော့ open လို့ပေါ်နေရဲဒါပေမဲ့ဒါကဟို install မလုပ်ထားရတဲ့လူတွေဆိုတော့ install လို့ပေါ်မှာပေါ့เนาะကျွန်တော်က install ကြိုလုပ်ထားတဲ့အဲ့ဒါကြောင့် open လို့ပေါ်နေရပါအဲ့ဒါကျွန်တော် install လုပ်လိုက်တယ်ပြီးလို့ရှင်ဒါ open ဝင်လိုက်တယ်ပေါ့เนาะဝင်လိုက်လို့ရှင် setting နဲ့ဝင်သွားတဲ့အခါမှာ Sinno Korean keyboard လေးကိုဖွင့်ပေးပါအဲ့ဒါပွင့်သွားပြီနော်ပေါ့အဲ့ဆိုရင်ကျွန်တော်စပြီးတော့ Sinno Korean keyboard ကိုစတုံးလို့ရပါပြီโอเคအခုဒီအထိကတော့ဒါ keyboard ကိုထောင်းပြီပေါ့နော်အခုစပြီးတော့လက်ကွပ်အရေးသဘောတဘာဝကိုရှင်းပြပါမယ်ဆိုတော့ဒီလိုမျိုးတခြားတော့ keyboard ပုံစံ design ကကိုယ်မှာအရင်ကြာနေပြီပေါ့အဲ့ဒါမှကိုက Sinno Korean keyboard ကိုပြောင်းတော့မယ်ဆိုရင်အရင်ဆုံးကိုယ့်ရဲ့ဒီပန်လေးပေါ့နော်အမှမြင်ရတဲ့အတိုင်းမိတ်တုတ်လေးကဒီမိတ်တုတ်လေးကပေါ်နေရပါမယ်ပေါ်နေတော့မှကျွန်တော်တို့ဒီ keyboard ကို change keyboard လုပ်တဲ့အခါကျတော့မှဒါပေါ်နေမှာပေါ့နော်ကျွန်တော်ဒီမှာဆိုရင် Sinno Korean keyboard ကိုဆက်လက်လုပ်လိုက်ရင်တော့ Sinno Korean keyboard ကိုပြောင်းသွားပါတယ်အဲ့တော့အဲ့ဒါဒီ keyboard ကိုမသုံးချင်ဘူးတခြား keyboard ပြန်ပြောင်းမယ်ဆိုရင်တော့ဒါပါတော့မှကျွန်တော်ဆိုရင်ဒီမှာပကံဆိုရင်ဒါပကံ keyboard ပြောင်းလိုက်တယ်ဆိုရင်ဒါပကံ keyboard ကိုပြန်ပြောင်းသွားပြီပေါ့နော်ဆောက်ခုဟုတ်ပြီအခု Sinno ကိုသွားမယ် Sinno Korean keyboard ဆိုရင်ဒါ Korean ဒါစပြီးတော့ပေါ်လာပါပြီကျွန်တော်ဒီဇိုင်းအမျိုးမျိုးရှိတယ်ပေါ့နော်အခုဒီ keyboard design ပုံစံမျိုးမျိုးရှိတယ်ဒါပေမဲ့ဒီ keyboard design ကိုသဘောကျတယ်ဆိုတော့ဒီ keyboard design က computer လက်ကွပ် keyboard design ဖြစ်ပါတယ်ဒီ keyboard design ကိုကပိုင်ပိုင်နေနေရသွားပြီးဘယ်နေမှာပါရှိရဆိုတာသိသွားရင်နောက်ပိုင်းက computer လက်ကွပ်ကိုနေပြန်ပြီးတော့ Korea စာရရတဲ့အခါဖြစ်လာခဲ့တယ်ရှိတော့ကိုကဘယ်နားမှာပါရှိနေရဆိုတာသိနေတဲ့အတွက်ကျွန်တော်တို့ခါရလေ့ကျင့်ပြီးသားလည်းဖြစ်သွားတယ်ပေါ့နော်ဒီလက်ကွပ်ရဲ့ဘယ်ဘက်ချမ်းမှာကတော့ B တွေရှိတယ်အဘာဂျာဒါကာစเนาะမာနာအရဟခတချပလက်ကွပ်ရဲ့ညာဘက်ချမ်းမှာတော့တရတွေရှိရပေါ့เนาะယိုအယိုယောယာအေအိုအောအာအီယူဥအနောက်တစ်ခုအကယ်၍ကိုကကတပတ်စကြရိုက်ရှင်နေဆိုရင်တော့ဒီကမြားလေးကိုနှိပ်လိုက်ရင်ဂါရဲ့အောက်မှာကရှိတယ်ဓာရဲ့အောက်မှာတရှိတယ်ဂျာရဲ့အောက်မှာကြရှိတယ်ဒီစရဲ့အောက်မှာစရှိတယ်ဘရဲ့အောက်မှာပရှိတယ်ပေါ့နော်အဲ့ဒါရိုက်လို့ရပါတယ်နောက်တစ်ခုကတော့ဒီအရဲ့အောက်မှာဒီပချံတရဘချံကိုကြည့်မယ်ဆိုရင်လည်းအရဲ့အောက်မှာရဲရှိပါတယ်နောက်တစ်ခုအရဲ့အောက်မှာရဲရှိပါတယ်နော်ဒါကတော့ဒီမြားလေးကိုနှိပ်လိုက်ရင်တော်မှာပေါ်လာမယ့်လက်ကွပ်ပေါ့နော်နောက်တစ်ခုကတော့ယောင်းလို့နှိပ်လိုက်ရင်တော့ဒါအင်္ဂလိပ်စာပြောင်းသွားတာပေါ့နော်ဒါအင်္ဂလိပ်စာပြောင်းသွားတယ်အကယ်၍ဟန်ကိုကိုရီးယားစာကိုပြန်ပြောင်းခြင်းနဲ့ဆိုတော့ဟန်ကိုနှိပ်လိုက်ယူမှာပဲဟုတ်ပြီဒီကြီးကတော့ဒါလက်ကွပ်ဟိုအကြံပြင်ရှင်းပြရတာပေါ့နော်ရိုင်းကြီးကဘာမှမခတ်ပါဘူးကိုစလုံးပေါင်းနေကြအတိုင်းပဲဇက်တိုင်ရွတ်သွားယူမှာပဲထားပါတော့ဥမာဂိုဂီပေါ့အသားကိုရိုက်မယ်ဆိုတော့ဂါအိုဂိုဂါဒါအရင်ဂါအီဂီလို့ရိုက်ရမှာပေါ့နော်အရင်ဆုံးတော့ဂါလို့ရိုက်လိုက်တဲ့ခါမှာအရင်ဆုံးပုံလေးမှကြည့်ကြည့်ပါအရင်ဆုံးစလုံးလေးကိုကြည့်ကြည့်ပေါ့နော်အတက်အနေနဲ့သူကအရင်ဝင်သွားပါတယ်အတက်အနေနဲ့အရင်ဝင်သွားဂါအိုဂါတဂုတ်ဆိုပြီးတော့ဝင်သွားတယ်အဲ့မှာမကောကဘီဘက်ချန်က E ကိုဆက်ရိုက်တော့မှဒါအဲ့အတက်လေးကဘီဘက်ချန်ကိုခုန်ကူသွားပြီးတော့မှဒီဆက်လုံးတစ်လုံးအနေနဲ့ဖြစ်သွားတယ်ပေါ့နော်ဘေးကတရနဲ့ပေါင်းသွားပြီးတော့မှဂိုဂီဆိုပြီးဖြစ်သွားတယ်ပေါ့ဥမာဒါအဲ့မှာဝါသားကိုရိုက်ကြည့်မယ်ပေါ့နော်အရှိအချက်ခဲ့ယူတဲ့ဆက်လုံးလေးတွဲကြည့်ဂိုဂီလို့ရိုက်ကြည့်မယ်ဒါအိုအဲတွဲဆိုသူကသူတွဲဖြစ်သွားတယ်ဘာမှမခတ်ဘူး3 by ဘာမှလည်းရိုက်ဆရာမလိုဘူး automatic တပတ်ဆိုပေါင်းသွားတယ်ဂျာအီဂျီဒဲဂျီဂါအိုဂိုဂါအီဂျီဒဲဂျီကိုကီနော်အရင်လွယ်ပါတယ်အဲဆိုအတက်လေးတစ်ချက်ရိုက်ကြည့်အောင်နော်ဂုံ၃ရဘောလုံးကိုရေးတော့မယ်ဆိုတော့ဂါအိုငါတက်ဂုံ
ตรงนี้บอกลงดูออโตเมติกต่อเลยเจ้าก็ยังไม่ท้าอาลัตกัตทักนั่นลงด้วยตระนั่นลงด้วยอัตตาเดชีเลยตรงนี้ตัวมันดูเอาไปเช่ามาลัตกัตสูบดอกกัตตัวเลยก็เนาะถ้าแบบนั้นหูเจ้าก้าลุยใช่ไหมท้าอาลัตกัต sorry ท้าอาลัตกัตทักเจ้าอาอีอีไทยอีเนาะเจ้ากัตไทยกีเจ้ากัตสูบดอกยัยลุยเลยก็เนาะต่อต่อกูใจเดหาสลงหูสลงบางองค์ใจน่ะเส้นเส้นชี้ตัวเลยส่วนแล้วก็การออโตเมติกตัวมันดูชี้อะไรเนี่ยมาชาตัวไปเลยป่ะส่วนเอ็กซัมเมอร์ตรงเราพิจารณาซาอาซาระอังหัตรังหะเอเฮอายุโยซาดังเงโยซาดังเงโยเนาะออโตเมติกใช้ไปว่าไปเพราะมันไม่ขับเอาแต่เราดีส่วนเราจะดีแล้วก็ตัดสายอ่ะยังกูเลยไปเลยလေ့ကျင့်ကြည့်ပါတော့နောက်ပိုင်းမှာကိုယ်ကထားနေများများလေ့ကျင့်ပြပါလို့ရှိရင်လက်ကွက်ကိုလည်းရိုက်တက်သွားပါလိမ့်မယ်ဒီကိုကွန်ပျူတာလက်ကွက်ပေါ့နော်ကွန်ပျူတာလက်ကွက်ကိုလည်းရိုက်တက်သွားပါလိမ့်မယ်ဒါကတော့ဒီတိကတော့ဒီတရုတ်ဖုန်းနေနောက် application ဒီကိုရီးယားkeyboard ကိုပေါ့နော်ဖုန်းထဲကို download လုပ်လို့မရတဲ့အတူတွေအတွက် application နဲ့ပြောတာပါအကယ်ကိုဖုန်းက LG လို့ Samsung လို့ဆိုလို့ရှိရင်တော့ setting မှာသွားပြီးတော့ language ကို download လုပ်လို့ရပါတယ်ဒါကိုဆက်သွားမယ်วิดีโออปายก็တော့ setting เนี่ยကိုตั้วပြီးတော့มา Samsung phone นี่ด้วยป่ะเนาะ setting เนี่ยကိုตั้วပြီးတော့มา language ကိုလို့ download လုပ်လဲဆိုတာကိုပြပြมาဖြစ်ပါတယ်โอเคพี่ကိုယ့်ရဲ့ phone อ่ะ Samsung phone ဆိုလို့ရှင်ป่ะเนาะ setting เนี่ยဝင် setting เนี่ยဝင်ရလို့ရှင်အောက်က general management ป่ะเนาะ general management เนี่ยဝင်ပွားရင် language and input ထဲဝင် language and input ထဲမှာမှာ virtual keyboard ထဲကိုkeyboard ထဲဝင်ပါရင်အပေါ်မှာရှိရဲ Samsung keyboard ထဲကိုထပ်ဝင်ရင်အာကျွန်တော် internet တော့ဖွင့်ထားဖို့လိုတယ်ပေါ့နော် wifi နဲ့ internet လို့ဖွင့်ထားဖို့လိုတယ်ပြီးရင်အောက်မှာ manage input language ဆိုတာနှိပ်လိုက်လို့ရှိရင် language ပေါင်းများစွာ download လုပ်ယူလို့ရပါတယ်ကိုကြိုက်တဲ့ language ကိုပေါ့နော် download လုပ်လို့ရတယ်ကျွန်တော်ကတော့တကူ Hangul ပေါ့ Korea ဟာကို download လုပ်ပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့နှိပ်စရာတော့မလိုတော့ဘူးပေါ့နော်โอเคအောက်မှာဆင်းလိုက်အောက်မှာ Hangul ဆိုတာရှိပါလိမ့်မယ် download မလုပ်ပါသေးရင်အဲ့ဒီဘက်မှာ download click လေးကိုနှုတ်နှိပ်လိုက်လို့ရှိရင်အမှ download လုပ်လိမ့်မယ်ဗောနော်အပြည့်သွားပြီဆိုရင်ကိုယ့်ရဲ့ဒီ list ထဲမှာလာပေါ်နေပါလိမ့်မယ်အဲ့ခါကျရင်ကိုကဒါလေးကို open ဖွင့်ပေးလိုက်လို့ရှိရင်ကိုယ့်ရဲ့ Samsung keyboard ထဲမှာဗောနော်ဒီကိုရီးယားဘာသာစကားကဝင်နေပါလိမ့်မယ်အဲ့ example ပြန်ပြမယ်เนาะ memory ထဲကိုဝင်လိုက်ရင်ဒါက Samsung keyboard ဗောနော်အဲ့ကျော် Samsung keyboard ကိုဆက်လက်နှိပ်လိုက်တယ်ဒါ Samsung keyboard ပြီးရင်ဒီမှာအောက်ဆုံးမှာ KR English ဆိုပြီးတော့ဒါနှိပ်လိုက်တာ ਨੇ ကိုရီးယားစကားလုံးကိုပြောင်းသွားမှာပါနော်အညုံအဆေယိုဆိုရင်ဒါကကိုရီးယားလို့ပြောင်းသွားပြီကိုကအင်္ဂလိပ်လို့ပြန်ပြောင်းခြင်းလေဆိုရင်အင်္ဂလိပ်ကိုနှိပ်လိုက်ရုံပဲပေါ့နော်ဆိုတော့ဟိုဒီအားတာချက်ကပေါ့နော် Samsung phone เนี่ยอาซาเจ๊ะปะเนาะ Korea made phone เนี่ยอาซาเจ๊ะก็တော့ setting เนี่ยเอาตัวဝင်ပြီးတော့มา language ကို download လုပ်ရုံပါပဲခုနကဆင်းတို့ application တို့ဘာတို့ကို install မလုပ်လဲရပါတယ်โอเคအားလုံးကျေးဇူးတင်ပါတယ်ဒီ video လေးသဘောကျရင် like and share လေးလုပ်ပေးပါဦးခင်ဗျ